င်္ဂလာပါ budget smartphone ဈေးကွက်ကိုအသစ်ဝင်ရောက်လာတဲ့ Infinix ရဲ့ Smart 6 HD လေးကိုကျွန်တော် unbox လုပ်ပြီးတော့အတူတူကြည့်မှာဖြစ်ပါတယ်ဈေးနှုန်းအနေနဲ့ကတော့369,800ဖြစ်ပြီးတော့ RAM 2 ROM 32GB နဲ့ဝင်ရောက်လာတာဖြစ်ပါတယ် display size အနေနဲ့ကတော့မြင်တဲ့အတိုင်းပဲ 6.6 HD Plus display ရမယ်ပေါ့သူကဒီမဲ့ညွှန်းထားတာတော့500 nit ထိသူ့ရဲ့ LCD ကတကယ်အလုပ်လုပ်မဲ့ဟိတ်ဆိုရင်เนาะ LCD အနေထားတစ်ခုမှာနေအောင်ကြီးထဲမှာကောင်းကောင်းသုံးလို့ရနိုင်တဲ့အနေထားမှာရှိပါတယ်သူ့ရဲ့ space ကကျွန်တော်တို့ဒီမဲ့အချမ်းဘူးမှာပါတဲ့အတိုင်းပြောရမယ်ဟိတ်ဆိုရင်budget smartphone ဖြစ်သွားတဲ့ညီ processor ကတော့ MTK Helio A22 ကိုပဲအသုံးပြုပေးထားတာဖြစ်ပြီး battery 5000 mAh camera ကတော့ရှေ့နောက်တစ်လုံးစီပဲပါမယ် main camera ကတော့8 megapixel main camera နဲ့ကျွန်တော် selfie camera ကတော့5 megapixel ပါဝင်မှာဖြစ်ပါတယ်အဲ့တော့ဒီကောင်လေးကိုကျွန်တော်တို့ unbox လုပ်ပြီးကြည့်လိုက်ရအောင်ပါခင်ဗျာokay အဲ့တော့ကျွန်တော်ဒီမှာမြင်နေအတိုင်းပဲပေါ့နော်မြင်နေအတိုင်းပဲbudget smartphone ဒါသူ့ရဲ့ warranty cap ပါညာပါမယ်ဒီမြင်နေအတိုင်းပဲ6.6 inch ရှိရဲ့ display ကြည့်ရမယ် battery 5000 mAh เนาะပြီးရင်8 megapixel camera အခုထွက်လာတဲ့ budget smartphone တွေကဘာကောင်းတာလဲဆိုတော့ကျွန်တော်တို့တိတ်ပြီးတော့ဒီမဲ့သားလေးလုံးထင်အောင်ဒါလောက်ထားတာเนาะတကယ်တမ်းဒီတစ်လုံးပဲပါတယ်ကျွန်တော်တို့အရင်တုန်းကထွက်ခဲ့တဲ့ budget smartphone တွေကိုကင်မရာနှလုံးပါတယ်မပြောရှင်းရှင်းပဲဒါကင်မရာတစ်လုံးပဲပါတော့မယ်ဒါပဲပေါ့နော်ပြီးရင်နှစ်ချက်လည်းမပါဘူးပေါ့နော်အဲ့တော့ဒီမှာကြည့်လိုက်ပေါ့နော်ကာဘာတော့ပါသေးတယ်အဲ့တော့မဆိုးနော်โอเคကာဘာပါအဲ့တော့တကယ်လို့ကိုကInfinix Smart 6 HD ကိုဝယ်တယ်ဟဲ့ဆိုရင်ပါမဲ့ပစ္စည်းလေးတွေကတော့ဒါလေးတွေပဲပေါ့နော်ကဲလောလောဆယ်တော့ကျွန်တော်သူစင်းအင်ဂျက်တာလေးနဲ့တစ်ချက်ကြည့်မယ်ပြီးတော့မှဖုန်းကိုသေးသေးကြည့်မယ်ပေါ့နော်ဖုန်းစတစ်ကာလည်းခေါ်အောင်ပါဒီမဲ့ single ကတော့ကျွန်တော်တို့3K slot ပေါ့နော် 3K slot ဖြစ်သွားတော့ single 2K memory card ထည့်ပြီးတော့အသုံးပြုလို့ရပါတယ်ဒါကြီးခဏထားလိုက်အောင်နော်အဲကျွန်တော်ဖုန်းကိုဆက်ကြည့်တာပေါ့ကာဘာကတော့ plastic ကာဘာကြီးနော် plastic ကာဘာကြီး silicone မဟုတ်ဘူးနောက် charger ကတစ်ချက်ကြည့်အောင် charger ကတော့ 5W charger ပဲပါတယ်ဗျာ 5W charger ဆိုတော့9000 mAh battery ကိုအမုံသွင်းရမှာပေါ့နော်အမုံသွင်းပေါ့ battery ကတော့အရင်ကြီးစားမှာမဟုတ်ဘူးနောက်သူLCD နဲ့ A22 ဆိုတော့ကဲတော့ကျွန်တော်ဒါလေးခွာလိုက်အောင်မယ်ဒါကတော့ကျွန်တော်တို့ဒီ Infinix Smart 6 HD ရဲ့ design အတာနာလေးပါသူကဘေးမှာကျွန်တော် line အဆင်းလေးတွေ grip လေးတွေထည့်ပေးထားတယ်ဒီနောက်က design ကကျွန်တော်တို့အရင်ထွက်ခဲ့တဲ့Nova 7တို့ဘာလို့ပုံစံမျိုးကင်မရာလေးလုံးပုံစံမျိုးလေးဒီမဲ့တော့ထည့်ပေးထားတယ်ပေါ့နော်ဒီကောင်ကဒီမဲ့တစ်ချက်ကြည့်ပေးပါနောက်သူကဒီ9000 mAh ဆိုပြီးတော့နည်းနည်းလေးတော့ထူပြပြဖြစ်တဲ့ပုံဘက်တော့သွားခြင်းနေဆိုပြီးမဲ့လေအရင်ထူတဲ့ဘက်တော့မသွားပါဘူးဘာလို့ဆိုတော့ဒီနောက်ကျောဒီဘက်နေရာမှာ2.5D cap ပေါ့နော်သူနည်းနည်းလေး flat design မဟုတ်ပဲတော့ねဒီကောင်လေးကနည်းနည်းလေးခုံပေးထားပါတယ်เนาะကျွန်တော်အဲ့မှာကျွန်တော် speaker တော့တစ်လုံးပဲပါမယ်ဒီမှာကျွန်တော် mono speaker micro ခေါင်းပဲပေါ့နော်ပြီးရင်ကျွန်တော် 2.5 mm audio jack port ပါမယ် sync injector port ပါမယ်ဒါပဲပေါ့နော်ကျွန်တော်ဒီမှာvolume add down power button ခေထားပဲပေါ့နော်ဒါသူရလား6.6 ဆိုပြီးမဲ့ယောက်ျားလေးလက်ကင်ကြီးရဟိဆိုရင်တော့ဒါအနေတော့ပဲအနေထားမှာပဲရှိပါတယ်အရင်ကြီးထွေထွေထူထူတော့ကျွန်တော်တို့ budget smartphone ဖြစ်တဲ့အတွက်ဘာမှထွေထူပြီးတော့ပြောစရာတော့မရှိပါဘူးเนาะအနေရောင်လေးမစိုးလှပါတယ်လောလောဆယ်ဗျာဖုန်းကြီးကဈေးကြီးနေတဲ့အချိန်မှာ3,900မပြည့်တဲ့ဈေးနဲ့Infinix 1 year warranty ပါတဲ့ဖုန်းရမယ်ပေါ့ဗျာကဲဟုတ်ပြီဒါတော့ကျွန်တော် Infinix Smart 6 HD ရဲ့အနေထားပေါ့နော် display brightness ကလင်းတော့တော်တော်လင်းပါတယ်အရင်ဖုတ်ဖွဲကြီး brightness အကုန်တင်လိုက်တဲ့အချိန်မှာတော့တော်တော်လင်းတာကိုတွေ့ရတယ်အဲ့တော့နေရောင်ထဲမှာတော့ဘယ်လိုပဲကြုံကြကြပေါ့နော်အရင်နေရောင်ထဲသုံးတဲ့ချိန်ရရင်တော့အရင်လင်းတော့ရှိနိုင်တဲ့အနေထားတော့မဟုတ်ဘူးဟောဆိုကြည့်ရတယ်နောက်ပြီးတော့ဒီကျွန်တော်တို့ viewing angle တွေကဒီလိုစောင်းလိုက်တဲ့အချိန်ဆိုရင်တော့ LCD ရဲ့ထုံးစံအတိုင်းပဲဒီကျွန်တော်တို့နည်းနည်းလေးတော့ viewing angle ရတာနည်းပါတယ် budget smartphone တွေဝယ်ပြီးဟိတ်ဆိုရင်အရေးကြီးဆုံးအလုပ်တစ်ခုဖြစ်တာဆိုတော့ဒီကောင်တွေဝယ်မယ်ဟိတ်ဆိုရင်အဓိကဖုန်းပြောဖို့ပေါ့နော်ဖုန်းပြောဖို့တုံးတယ်ဖုန်းပြောဖို့တုံးတဲ့နေရာမှာ recording ကအဆင်ပြေလားအဆင်ပြေတဲ့နေရာမယ်ဆိုတာလည်း recording ပါရင်တော့ဒီကိုက record fan တော့မယ်ဟိတ်ဆိုရင် तू ကဟိုဖြစ်လာ
အတန်ဖန်နေပါသည်အော်လာအဲ့တစ်ချက်ကျွန်တော်စမ်းပေးပါမယ်ကျွန်တော် call recording နဲ့ပါတယ်เนาะဒီမှာနောက်ဒီကောင် video call ပါတခါလဲခေါ်လို့ရတယ်ကွာအဲ့ဒါတော့မဆိုးဘူး Helloအေးဘာမှမဟုတ်ဘူးငါဒီကဟိုဗီဒီယိုရိုက်နေလို့တန်ဆန်းတာရတယ်เนาะအေးဒါပဲဒါကျွန်တော်တို့ဒါ Infinix Smart 6 HD နဲ့ကျွန်တော်တို့ဒါအတန်ဖန်ဆန်းလိုက်တာပေါ့နော်ဆန်းလိုက်တော့ဒီမဲမအော်လို့တော့ပြောတယ်ဒါပေမဲ့ကျွန်တော်တို့ record လုပ်ထားတဲ့ဟာလေးကိုတစ်ချက်သွားနားထောင်လိုက်အောင်ကျွန်တော် record လုပ်ထားတဲ့ဟာကိုပြန်ပြီးတော့နားထောင်ခြင်းရဒီ sound record တွေကိုသွားလိုက်ပေါ့နော် sound record တွေမှာကျွန်တော်အတန်ဖန်ထားတာဒီဘက်ဒါလေးကိုနှိမ့်လိုက်ပေါ့နော်သုံးချောင်းနှိမ့်လိုက်ဒီမှာ call record ဆိုတာရှိတယ်ဒါကုနာကျွန်တော်တို့အတန်ဖန်ခဲ့တဲ့ဟာပေါ့ Hello ဟုတ်ပါအေးဘာမှမဟုတ်ငါဒီကဟိုဗီဒီယိုရိုက်နေလို့တန်ဆန်းတာရတယ်เนาะဒါပဲဒါเนาะဒါဆိုရင်ကျွန်တော်တို့သူ့ရဲ့ call recording ကအဆင်ပြေတယ်ဗျာအဲ့တော့ပြောရမယ်ဆိုရင် secondary phone အနေနဲ့သုံးမယ်ဆိုရင် call recording ကောင်းအလုပ်လုပ်တဲ့အတွက်ဒါသုံးရတာအဆင်ပြေမယ်ပြီးရင်ကျွန်တော်တို့ဒီ payment တွေသုံးဖို့အတွက် KP ပါပေးညာပေးသုံးဖို့အတွက် Google service တွေကလည်းတစ်ခါတည်းပါဝင်မိသားဖြစ်ပါတယ်နောက်အနေနဲ့ကျွန်တော်သူ့ရဲ့ setting လေးကိုတစ်ချက်ပြောစရာရှိရေပေါ့နော်သူ့ရဲ့ setting ထဲမှာဖုန်းရဲ့ပါတဲ့ဟာလေးဒီမှာလည်းကြည့်လို့ရပါတယ် RAM 2 ROM က 32GB selfie camera 5 megapixel ဒီကျွန်တော် main camera 8 megapixel Helio A22 ဒါ MDK ပဲပေါ့နော်နောက် display ကတော့ကျွန်တော် HD Black display ဒါကတော့ဒီဈေးဝန်းကျင်မှာဗျာဒီကိုကအသေးချက်ချော့3,900နဲ့ရမှာဗျာအဲ့တော့အလုံးလုံးမဲ့သူတွေအတွက်လည်းမိုက်တယ်နောက် Android version ကလည်းကျွန်တော်11နဲ့အသုံးပြုနိုင်မှာဖြစ်ပါတယ်။ခဲကတော့ဒါပဲပေါ့နော်။ပြီးရင်ကျွန်တော်ကင်မရာလေးနည်းနည်းလေးပါနေကြကင်မရာတွေပဲနေမှာပါတစ်ချက်တော့ဝင်ကြည့်လိုက်မယ်ပေါ့နော်။ဒါကတော့ဟို Infinix phone တွေကျွန်တော်တို့မိတ်ဆက်ပေးတာကြည့်နေကြဆိုအေးသူ့ရဲ့ကင်မရာ feature တွေကဒီ Apple 12တင်လာရင်ကုန်ပါပြီးသား video AI က portrait panorama beauty အဲ့တော့ video ကFull HD ရိုက်လို့ရပါတယ်ဒီမှာ 1080p ဆိုပြီးတော့ပေါ်ပါတယ်เนาะအဲ့တော့ 1080p ပေါ်တော့ video Full HD ရမယ်ဒီကောင်ဆွဲတင်လိုက်ရင်ရပြီเนาะပါတဲ့ဟာအကုန်ပဲ portrait ရမယ် AI cam ရမယ် AI cam ဆိုတာပုံမှန်ရိုက်တဲ့ကင်မရာပေါ့သူ8 megapixel ကင်မရာလေးဘယ်လိုနေတော့နည်းနည်းလေးတော့ရိုက်ကြည့်မယ်အဲ့တော့ကြီးတော့ဟိုဘာလို့ပြောမလို့ကင်မရာကြီးကတော့ပုံမှန်ရိုက်လို့အဆင်ပြေတဲ့အနေထားတော့ရှိပါတယ် Infinix တွေကဒီ software optimize လေးမစိုးပါဘူးနောက်ပိုင်း focus ဖြတ်တာတော့ကျွန်တော်ကြားတယ်ဗျာဒါတော့ကျွန်တော်တို့budget smartphone တွေရဲ့ထုံးစံတိုင်း focus ဖြတ်တာတော့နည်းနည်းလေးကြာတယ် processing time လေးနည်းနည်းလေးတော့ရှိရဲဒါပေမဲ့ပုံထွက်လေးတွေကတော့သူ့ဈေးတန်းမှာတော့သူ့ budget smartphone ဈေးတန်းထဲမှာတော့မစိုးပါဘူးဒါပေမဲ့အဲ့လိုဒီတခြား focus ဖြတ်အောင်စောင့်ရတဲ့အချိန်လေးကတော့နည်းနည်းလေးရှိပါတယ်เนาะကျွန်တော်တို့ color လေးတွေ color ထွက်လေးတွေမစိုးဘူးဒါပေမဲ့သူကတော့ဖွေးတဲ့ဘက်ကိုသွားတာပေါ့နော်ဒီဖုန်းကင်မရာတွေကအပြင်မှာနည်းနည်းလေးလောင်ဖွေးပေမဲ့ဖွေးတဲ့ဘက်ကိုသွားတယ်။ကဲပြီးရင်selfie 5 megapixel လေးတစ်ချက်ဆန်းကြည့်အောင်။ဒါကတော့အခုနောက်ပိုင်းကတော့ကွာဟို budget smartphone ပဲဖြစ်ဖြစ်ဘယ် smartphone ပဲဖြစ်ဖြစ်ပေါ့နော်။သူ့ဘာသူဘယ်လောက် megapixel တွေပြောရိုက်လိုက်ရင်တော့ဒီမဲ့ပုံထွက်မစိုးပါဘူးပေါ့နော်။ဒါသူဟိုဟာတော့ဒီတော့အရင်မရဘူးဗျာဒီဖုန်းတွေမှာတော့ဒါကတော့ဟို budget သုံးမယ် secondary သုံးမယ်ပေါ့နော် selfie ကောင်းလားကင်မရာကောင်းလားဆိုတာကျွန်တော်တို့ကအရင်ပြောလို့မရဘူးပေါ့ဟိုအရင်ကောင်းမှုလည်းမျှော်လင့်လို့လည်းမရပါဘူးเนาะဒါကတော့ပုံမှန်ဒါ secondary phone အနေနဲ့သုံးမယ်ဟာဆိုတော့ဟိုပါတင်ပါတိုက်တာကတော့အားလုံးပါတယ်ပြီးရင် FM radio လည်းနားထောင်မယ်ဟိဆိုရင်ဒီမှာ FM radio function လေးတောင်ပါတာတွေ့ရပါတယ်ဒါပေမဲ့ FM radio နားထောင်မယ်ဟိဆိုတော့နှစ်ချက်တက်ပြီးတော့ antenna လုပ်ပြီးတော့နားထောင်အောင်ပဲပေါ့နော်ဒါပဲပေါ့ကဲပြီးရင်ကျွန်တော်ဒီ display quality လေးနဲ့ရုပ်ထွက်ပေါ့နော်အဲ့ဒါလေးနည်းနည်းကြည့်အောင်ပါဒီသူ speaker လေးကအတန်ကျဲတယ်ဆိုတဲ့အနေထားမှာပါပါတယ်အကုန်တော့တင်ထားတယ်အတန်ကျဲတယ်လို့ပြောလို့ရတယ်အဲ့တော့ထုံးစံတိုင်းကျွန်တော်တို့ဘယ်လောက်ထိတင်ကြည့်လို့ရတော့တော့ 1080p ဒီတော့ထားကြည့်လို့ရပြဿနာမရှိဘူးခေရ display ရတော့ဗျာမြင်တဲ့အတိုင်းပဲပေါ့နော်ဒါဂိတ်ဆုံးတင်ထားတာဒီအပေါ်ကနေထားလိုက်ကြည့်မယ်ဆိုတော့ LCD ရဲ့ထုံးစံတိုင်းအရောင်တောက်ကြည့်လို့ရမယ်ဘေးကနေပြီးတော့စောင်းကြည့်တဲ့ဟိတ်ဆိုရင်တော့ကျွန်တော် viewing angle နည်းနည်းပဲရတာတွေ့ရပါလိမ့်မယ်
ကာလာဘာညာကတော့ LCD သာပြောတာပါဒီဈေးဝန်းကျင်မှာတော့အဆင်ပြေပါတယ်ကြည့်ရတာကောင်းပါတယ်ဒါပေမဲ့ဗျာဒီလိုတစ်စောင်းကြီးကြည့်ရင်တော့မှောင်တာပေါ့နော်ဒါပေမဲ့ privacy အတွက်ကာကွယ်ပြီးသားဖြစ်တာပေါ့ဗျာတစ်ဖက်ကကောင်းတဲ့ဘက်ကတွေဘေးဆောင်တွေချောင်းကြည့်လိုက်ရင် display က viewing angle နေတော့ကြတော့ကိုပါကြည့်နေလည်းမမြင်ရဘူးပေါ့ဒါရိုက်တဲကြည့်လို့ကတော့အဆင်ပြေပါတယ်တော်တော်အဆင်ပြေပါတယ်ဒီ display ဒါ3,900ဆိုပေမဲ့လေအခုမြင်တွေ့ခဲ့ရတော့ကျွန်တော်တို့ Infinix Smart 6 HD လေးရဲ့ရုပ်ထွက်တဲ့အတန်အနေထားပါဒီသူရဲ့ viewing angle ရတာနည်းတယ် LCD မှန်ပေမဲ့သူဒီကောင်က viewing angle ရတာနည်းတယ်ဗျာ HD Plus resolution ဖြစ်တဲ့အတွက်ကတော့ဟို pixel လေးနည်းနည်းဖွာတာရှိတာလွဲပြီးတော့ဒီ3,900နဲ့ဖုန်းတစ်လုံးအနေနဲ့လက်ခံလို့ရတဲ့ LCD အနေထားမှာရှိတယ် speaker ဟာဆိုရင်လည်းအတန်ကျဲတယ်ဆိုတဲ့အထက်မှာပါတဲ့ speaker တစ်လုံးဖြစ်တယ်ပေါ့เนาะကျွန်တော် budget smartphone မှာတော့ဘလောက်ပီတာကြီးများတဲ့အတန်ကြားချင်တာတော့အရင်ကောင်းတဲ့ display ရတယ်လို့တော့မမျှော်မှန်းနေပေါ့เนาะအဲ့တော့ပြောချင်တဲ့အဓိကပေးချင်တဲ့ message ကတော့ကျွန်တော်တို့ဒီဖုန်းတွေဈေးတွေတက်နေတဲ့အချိန်မှာ budget မဖြစ်မနေသုံးဖို့အင်းကလူကြီးပဲဖြစ်ဖြစ်အင်းကလူကြီးအဖေအမေတွေသုံးဖို့အတွက်ဖုန်းဒါဟိုဗီဒီယိုလေးကြည့်တယ် Facebook လေးပုတ်တယ်ဆိုတဲ့အနေထားသုံးကျင်တယ်နောက်ဒီကျွန်တော်တို့KP WP အဲ့လိုတွေသုံးကျင်တယ်နောက်ကိုယ့်ရဲ့အလုံးမှာ recording ပါပြီးတော့ဈေးသက်သာတဲ့ဖုန်းတစ်လုံးလောက်ရှာနေတဲ့ဟိတ်ဆိုရင်ဒီ Infinix Smart 6 HD က ready အနေထားမှာရှိပါတယ်ဘာလို့လဲဆိုတော့ recording ကူးတဲ့နေရာမှာဆိုရင်လည်းဟိုဘက်ကိုကူးနေရလို့လည်းအသက်မပြောဘူးပေါ့နော်တခါတည်းဒါလည်းအဆင်ပြေကူးလို့ရလဲရှိမှတွေးခဲ့ပြီဖြစ်မှာပါကဲအဲ့တော့ဈေးသက်သာပြီး recording လည်းပါ Google service တွေလည်းပါเนาะဘက်ထရီလည်း 9000 mAh ဆိုတော့ကြီးရဲ့အထင်မှာပါတယ်အဲ့တော့အဲ့လိုဖုန်းရှာနေပြီဟိဆိုရင်เนาะ Smart 6 HD လေးထွက်နေပါပြီဝယ်လို့ရပြီလို့ပြောရင်လည်းကျွန်တော်ဒီနေ့ unboxing အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါမယ်အားလုံးဘိုင်ပါခင်ဗျာ